ဤတွင်တရာကောင်းရသည့်ရန်ကုန်မြို့သူမြို့သားမြန်မာမွန်ကရင်စားတဲ့တန်ရင်သားပေါင်းကရွှေငွေစိမ့်ကြောက်ဗရမယာယရနာမျိုးစုံတို့ဖြင့်ပြည်တဲ့ဗတိလက်စွလယ်ဆွဲ2000လက်ဝတ်တန်းစာတို့ကိုစီရီတော်ကြီးကလှူဒန်းသည်မှာမရေမတွက်နိုင်အောင်ရှိခဲ့ပါတယ်1890ခုနိုဝင်ဘာလ19ရက်နေ့မှာစင်ပြူရှင်မင်းကြီးလှူထားခဲ့တဲ့ရွှေထီးတော်အဟောင်းကြီးကိုချက်မင်းတို့မင်းနေရာကြီးလှူသည့်ရွှေထီးတော်ဒေကြီးကိုစတင်တင်လှပူဇော်ခဲ့ပါထီးတော်ဒေကြီးတူစင်ရင်မြင်တစ်ခုလုံးပြားပန်းခတ်မြစီကားစွာတက်ရောက်ကြီးညိုကြတဲ့ရန်ကုန်မြို့သူမြို့သားလူအုပ်ကြီးကဝမ်းသာပီတိဂွမ်းစီထီးတို့ဖြစ်ကြကအောင်ပါလေတပြေပန်းနဲ့ရေချမ်းကိုလောင်းဘုံတော်ကြီးလိုသက်တော်ရှိဒုရတွေရေချမ်းအိုဟိကြည်လို့အေးတဲ့မြို့ရန်ကုန်တကြဘုံနဲ့တို့မလဲဘူးထီတော်ပွဲမှုနှွဲပြော်ရှင်6ရွာနတ်ခွင်ရောက်လိမ့်မလွဲမကြဘူးတဲ့ဂုံသူတွေသေသူကိုပင်တတ်ရသည်ပွဲလေးမွေမြန်းတဲ့နန္ဒကုံယရနာမျိုးစုံလှူလိုက်ကြစို့စသည်ဖြစ်တန်ကြတ်တွေတချင်းတွေတိဒတ်တွေယရုတွေအမျိုးမျိုးကဗျာမျိုးစုံတို့ဖြင့်ဖွဲ့ဆိုးကားအဖွဲ့အနှဲ့မျိုးစုံတို့ဖြင့်တီကျပူဇော်ခဲ့ကြပါလေ။အစ္စမသင်္ကန္နာတင်မင်းတို့မင်းနေရာကြီးရဲ့ရွှေထီတော်ကြီးမှာဘုံ9ဆင့်ရှိပါတယ်။ပထမဘုံမှာအဝ14ဘီနှင့်ကိုယ်လည်းမှာအရက်3ဘီနှင့်6လည်းမှာဒုတိယဘုံမှာအဝ10ဘီနှင့်6လည်းမှာအရက်2ဘီနှင့်ကိုယ်လည်းမှာတတိယဘုံမှာအဝ9ဘီနှင့်6လည်းမှာအရက်2ဘီနှင့်6လည်းမှာသရုတ်တဘုံမှာအဝ6ပေနဲ့34ဘိုင်း3ဘိုင်းလက်မှာအရက်2ပေပစ္စမဘုံမှာအဝ5ပေအရက်2ပေသတ္တမဘုံမှာအဝ4ပေ34ဘိုင်း3ဘိုင်းလက်မှာအရက်2ပေ6လက်မှာပတ္တမဘုံလို့ခေါ်တဲ့ထိတ်ဆုံးဘုံမှာအဝ3ပေနဲ့4 2ဘိုင်း2ဘိုင်းလက်မှာအရက်2ပေနဲ့6လက်မှာအသီးသီးရှိချောင်းကိုကုန်းပေါင်းဆက်မဟာရာဇဝင်တော်ကြီးမှာမှတ်တမ်းတင်ထားပါတယ်ကြီးတော်ကြီးအရတ်တော်မှာစိန်ဘူးတော်ထိတ်အထိညံတော်33ဘီနဲ့6လက်မှာရှိပါတယ်ကြီးတော်ကြီးမှာမင်းတို့မင်းကြီးဤကောင်းမှုတော်အဖြစ်ရွှေစင်200တပိတ်တာ29ကျပ်သားနဝရကျုံမြတ်ယရနာအလုံးပေါင်း36411လုံးတို့ပါဝင်ပါတယ်ပြည်သူတို့ရန်ကုန်မြို့သူမြို့သားတို့လူကြတဲ့ယရနာများမှာမြောက်များစွာပါဝင်ခဲ့ပါလေမင်းနဲ့ပြည်သူကြီးပြူစွာလက်တွဲဆင်နွှဲကြတဲ့စေတရပူဇာပွဲကြီးမှာ1890ခုနိုဝင်ဘာလ26ရက်နေ့မှာရွှေထီးတော်ကြီးဤနှမျက်နာတော်စိန်ဘူးတော်အထိအစအဆုံးအလုံးစုံတင်လူပြည်စီအောင်မြင်ခဲ့ကြောင်းကိုကုန်းပေါင်းဆက်မဟာရာဇဝင်ကြီးမှာမှတ်တမ်းတင်ခဲ့ပါလေရွှေရကုန်စီရီတော်ကြီးရဲ့သမိုင်းမှာမင်းတို့မင်းကြီးဤထီတော်တင်ပွဲသည်ထူးခြားမှုတရားဖြင့်မှတ်တမ်းတင်ခဲ့ရပါတယ်ထီတော်ကြီးကိုရန်ကုန်သို့ပို့တဲ့ကာလဟာအောက်မြန်မာပြည်တစ်ပိုင်းသူကျုံဖြစ်ခဲ့ရပြီး290ပြည့်လူလူကာလဖြစ်ပါတယ်မင်းတို့မင်းကြီးမန်းလေးရွှေမြတော်ကိုတီထောင်ဖန်ဆင်းရွှေနှန်းဆန်ခဲ့တာ14နှစ်မြောက်ကြာမြင့်ခဲ့ပြီဖြစ်တဲ့ကာလဖြစ်ပါမြမာရီလွတ်လပ်ရေးဆုံးရှုံးခဲ့ရပြီးအစိုးရနှစ်ခုအောက်မှာတကွဲတပြားစီနေကြရတဲ့ကာလဖြစ်တော်လဲဘာသာရေးသာသနာရေးလူမျိုးရေးအဆက်ရှိတဲ့မြမအရေးအယံမှာတင်ကြီးတညွတ်တိမကွဲမပြားတသားရီဆောင်ရွက်ကြခြင်းဖြစ်ပါရန်ကုန်မြို့မှာရှိတဲ့အင်္ဂလိပ်အစိုးရဟာထီတော်တင်ပွဲကြီးကိုကြောင်းပြ၍မြမာတို့အစုပူလှုပ်ရှားမိကိုလည်းဆိုရင်လည်းထဲအောက်မြမာတို့စီလုံးမိမိကိုလည်းဆိုရင်ပါဒါပေမဲ့မြန်မာမင်းတို့ဤဩဇာအာဏာသည်အင်္ဂလိပ်မင်းတို့နယ်မြေမှာရှိတဲ့မြန်မာတို့ရဲ့အပေါ်မှာအထူးပင်တက်ရောက်လျက်ရှိနေခဲ့ကြောင်းကိုအင်္ဂလိပ်တွေနောက်မှသိကြပါတယ်မင်းတို့မင်းကြီးအလူတော်ဖြင့်ထီတော်သည်တင်းလူသက်ပြတော်မူသောရွှေတကုံကိုကင်ုံမင်းကြီးဦးကောင်းကရွှေတကုံဘွဲ့တေးတပ်ဖြင့်ရေးဆပ်ဥဇော်ပါတယ်လေနရီရည်ဒီမြပါတဲ့ဘွေမဟိမီတိခမှာစီရီကနိတုံ
Kedila tashi saunde Shwiragong miya pya Miyamai jilayang saunde Miyangong taindu shita Chaoyang puen ni tui tui Miye li lo shia Aoma saun chaobong ta taimba Nyo dwale ye puzo Ni thong thong awa miya dole Pamana bemaleyo Ting gong miya gong bo ma Shui pong do ting ting ba ba lu Ni nya yang kama hu lem buet leyang lu Dong bong du manggu nge Dayang bu to so shi li lu Keo minyi ga sasu buzo ke ba li Thong shi ya nga zen naku ne ka Shui de gong ziri ro ji ne de kwa Aung yama bi da bai Ing le le o yau shi ke ya bi